ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးကနေပြန်လဲကြိုဆိုလိုက်ပါကျွန်တော်ဒီပြောပြမယ်အကြောင်း try နောက်ဆုံးထွက်ရှိကြတဲ့ rocket 3ပါဒီ2024မှာ storm ဆိုပြီးတော့ special edition ထွက်လာတယ်ဟုတ်ကဲ့အရင်ဆုံးသူ့ရဲ့မညောင်ရင်သွားမယ် history ကိုhistory က1998 1998လောက်မှာစပြီးတော့မိတ်ဆက်ခဲ့တယ်ပြီးတော့2004နောက်လေးမှာတော့ဒီဘက်လေးတင်ပို့တာပေါ့ပြီးတော့ rocket 3နာမည်နဲ့ပဲပြောမှဆို master cruiser တစ်စီးပေါ့နင်းပေါ်ကြီးကြီးနဲ့တော့မယ်ဆိုရင်တော့အရင်ကဟာဒီဂျပန်ပြီးတော့လို့ပေါ့ပြီးတော့လို့ plastic ဆန်ကနီကယ်တော်နဲ့နီကယ်ရောင်တော်နဲ့ဘိန်းကြီးအဲ့ဒီစားထုတ်ခဲ့2004ပြီးတော့2006မှာrocket 3 plastic ဆိုပြီးဖြစ်လာတယ်ပြီးတော့2009မှာတော့ plastic 2အကြီးသွားဘိန်းပေါ့အဲ့ဒီသွားတဲ့ဘိန်းစီနောက်ပြီးတော့2009မှာ touring ဘိန်း touring 2010မှာ roadster ဆိုပြီးဖြစ်လာတယ်နောက်ဆုံး2014မှာ rocket 8ဆိုပြီးတော့ X ပေါ့ rocket 8ဆိုပြီးတော့နောက်ဆုံးပြောရတယ်ဒါတော့သူရဲ့အမိုင်းချင်းကြုံပေါ့နောက်သူရဲ့ design ပိုင်းကိုက design ပိုင်းကကြတော့တော့ဒီ master cruiser တစ်စီးပေါ့အနေကားကြီးနဲ့ချောက်ကိုရှင်းပစ်ထားရတယ်ပေါ့ cruiser ဘိန်းတစ်စီးလို့ပေါ့ဒီအနည်းဆုံးပြောရရင်နောက်ဆုံးထွက်ရှိတဲ့ BMW R18 နဲ့တူတယ်ဒီကားဒီမှာဆိုရင် HDI ပဲဒီမှာဆို driver နဲ့ Bayan position ရတူတယ်ပေါ့ဒါတွေ့ design ပိုင်းမှာက GT နဲ့ R နဲ့ဆိုပြီးတော့မျိုးပွဲသွားတယ်နဲ့ရိုးရိုး R မှာကျတော့ရှေ့မီပေါ်မှာဒီကမပါဘူးဒီမှာပါသွားတယ်နောက်ပြီး handle ကဒီတက်ဆိုင် R နဲ့နည်းလေးနှိမ့်ထားမယ်မမတ်ကြီးဖြစ်မနေဘူးနောက်ပြီးတော့နောက် passenger seat မှာကဒီမှာကြောမီလေးပါပြီးတော့ R မှာမပါဘူးကြောမီ chopper သဘောမျိုးပေါ့အဲဒီပါမယ်နောက်ပြီးတော့ GT နဲ့ R မှာကွဲသွားတာခြေတင်ကုန်ပေါ့ဒီမှာfull forward ရှေ့ကိုရောက်တယ် forward mounted လို့ပြောတာပေါ့ဒီလိုအားမှာကြတော့အလယ်မှာပဲနှိပ်ကတစည်းလိုပဲခြေထောက်ထားရတယ်အဲ့တော့ mid mounted လို့ပြောထားတယ်ဒါဆိုရင် design ပိုင်းပေါ့နောက် engine ပိုင်းကိုသွားမယ် engine ပိုင်းမှာဆိုရင်စထုတ်လို့ချင်း2004မှာက2294cc ရှိမယ် horsepower 140 HP torque က201 Nm ပေါ့ခုနောက်ဆုံး2024မှာဘယ်လောက်ထိပွားသွားလဲဆိုရင်2458 cc အပြင်200ကျော်လောက်ကြီးလာတယ် horsepower မှာ189 HP ဆိုရင်30ကျော်လောက် horsepower မြင်လာတယ်နောက်ပြီးတော့225 Nm torque အနေနဲ့ဆိုရင်20ကျော်လောက်ကြီးလာတယ်ဒါတော့3 cylinder engine ပေါ့သူ engine ကတော့ go window လို့ပါလို့မျိုး engine လို့ရှေ့လိုက်ထားတာအင်းလက်ကဒီဘက်ကဝင်မယ်အဲ့တော့ဒီဘက်ကထွက်မယ်ဒီလိုမျိုးကား engine ကြီးလို့ပေါ့ transfer type လို့ခေါ်တယ်အဲ့ engine ကို DOG စနစ် liquid cooled စနစ်ပါလာတယ်အဲ့တော့ engine ပိုင်းပေါ့အဲ့လို suspension ပိုင်းကိုသွားမယ် suspension ပိုင်းမှာရှေ့က 49mm ရှိတဲ့ upside down ဖောက်ကိုသုံးထားတယ် shower တစ်စိမ့်နဲ့ပဲ compression နဲ့ rebound ကိုချိန်ကြည့်လို့ရတယ်ရှေ့ဖောက်ကတွေကနောက်ပြီးတော့နောက်က Brembo နောက်မှာဆိုရင်တော့ mono shock သုံးထားတယ် sport type sensor ပေါ့ mono shock ပဲသုံးထားတယ်နောက်ပြီးတော့နောက်ဘင်းက single sided swing ကပြုတ်သွားတာကိုအန်တစ်ဖက်တည်းပြီးတော့ ground တိုင်းနဲ့ shaft drive ပေါ့ဒီ chain ရမဟုတ်ဘူး
နောက် shot မှာဆိုရင် preload ရဲ့ compression ribbon ရဲ့အကုန်လုံးချိန်ကြီးလို့ရတယ်နောက်တစ်ခုကသူ့ရဲ့ brake ပိုင်းသူ့ရဲ့ brake ပိုင်းမှာဆိုလို့ရှိရင်ရှေ့မှာ dual disc ကိုသုံးထားတဲ့ Brembo စုံနေနေပဲပေါ့4 pin စင် block တွေသုံးထားတယ် Brembo တစ်စိမ့်နဲ့4 pin clip ပါတယ်နောက်မှာဆိုရင်လည်း 330mm ရှိတဲ့ disc ကိုသုံးပြီးတော့4 pin စင် Brembo brake ကိုပဲသုံးထားတယ်ABS ကတော့ cornering ABS ဆိုပြီးတော့ ABS နဲ့ပါလာတယ်နောက်သူ့ရဲ့ electronic ပိုင်းပေါ့ electronic ပိုင်းမှာဆိုရင် ABS နဲ့ cornering ABS ပါမယ်riding mode ၄ခုချိန်လို့ရမယ် ride mode ၄ခုပါမယ်နောက်ပြီးတော့ cruise control ပါမယ်ဟုတ်ပါမယ်နောက်ပြီးတော့သူက smart key စနစ်နဲ့ဖြစ်သွားပြီညာဘက်ခလုတ်ခုံမှာ top ပုံလေးရှိတယ်top ပုံစံခလုတ်လေးရှိတယ်အကောင်နဲ့ပိတ်ဖွင့်လို့ရပြီအဲ့တော့ဇက်တော့လေခတ်လို့ရတယ်ပြောတယ်တော့ CRN lock ပေါ့ CRN lock ကိုဘယ်လို remote ကနေခတ်လားဘယ်လိုအကန်ခလုတ်ကနေပဲခတ်လိုက်လာတော့မသိဘူးအဲ့မျိုးတစ်ခုပါမယ်နောက်တစ်ထူးခြားတဲ့တစ်ခုကသူက hail hole ဆိုပြီးတော့စနစ်တစ်ခုပါလာတယ်သူကဂုံးတက်ဂုံးစင်းတွေမှာရက်ထားခဲ့ရင်ဘယ်လို parking brake လိုမျိုးပဲလုပ်လို့မှထင်ပါတယ်အောက်မှာတေးသေးရှာကြည့်ရတော့ဟုတ်ကဲ့ပါဒါဆိုရင်တော့ Tram Rocket 3ရဲ့ကျင်းကျုံပေါ့နောက်24မှာထွက်ရှိတဲ့ Storm Edition Tram Rocket 3 R နဲ့ GT နဲ့2မျိုးဒါဆိုရင်တော့သူ့ကြောင့်ပြည့်စုံတော့ဖြစ်သွားပြီနောက်တော့သူ့ရဲ့ဈေးနှုန်းအကြမ်းမြင့်ဆိုရင်ဖြင့်R မှာဆိုလို့ရှိရင် R version မှာ$2000ခွဲ USD American dollar 2000ခွဲGT version မှာဆိုရင်800ပို့800လောက်ပို့ရမှာကွာ800 1000ပေါ့2600လောက်ကြမယ်မြန်မာငွေနဲ့ကြတော့ဟို3980ဝန်းကျင်လက်ရှိပေါက်ဈေးနဲ့ဆိုရင်တော့3000နဲ့ပဲတွက်ထားတာ3980ဝန်းကျင်သိကြပါတယ်မြန်မာနိုင်ငံထဲမှာ quality တွေတကယ်ဆက်ကြီးစုရင်တော့3000နဲ့ချီပြီးတော့ပေါင်းနေမှာပါဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်ကျွန်တော် channel လေးကို subscribe လုပ်သွားပြီးမမေ့ပါနဲ့comment မှာသိချင်တာတွေလည်းရေးကြလို့ရလိုအပ်ချက်တွေကိုလည်းcomment မှာဝေဖန်ခဲ့လို့ရပါတယ်အားလုံးပဲတက်တာ